အလုံးပဲမင်္ဂလာပါရှင် Audio Box Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတခါဖတ်ပြခြင်းတဲ့စာအုပ်လေးကတော့ဇေယျလင်းတင်တီဟာဘာသာပြန်ရေးသားထားတဲ့ရှောရှန်ကမင်းမလားဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ရှင်ဒီစာအုပ်လေးမတင်ဆက်ခင်မှာကျမတို့ရဲ့ Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မြစ်တာရက်ခံပါရစေရှင်အသစ်တင်တိုင်းသိရှိနိုင်ဖို့အတွက်လည်း Notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်ရှောရှန်ကမင်းမလားအမေရိကကဖက်ဒရယ်ထောင်တိုင်းမှာကျုပ်လူလူတယောက်တော့အမြဲတမ်းရှိမယ်ထင်သဗျ။ခမားလူကျင်နာတွေကိုရှာပေးနိုင်တဲ့လူတယောက်ပေါ့။ရိုးရိုးစိကရက်လား။ဟိုအရွက်ဒီအရွက်လေးတွေထည့်လိုက်ထားတဲ့စစ်လိုက်လား။ကြိုက်တတ်ရင်ပေါ့လေ။ခမားသားဒါမှမဟုတ်သမီးအထက်တန်းအောင်တဲ့အထိမ်းမက်အောင်ပွဲခံဖို့ဘရန်ဒီခပ်ပြင်းပြင်းလေးတပလင်းလား။လူကျင်နာသားပြောဗျာ။အာလုံးနီနီရစေရမယ်။နှစ်ဦးနှစ်ဖက်အဆင်ပြေနေတဲ့ရွေးပေါ့။ဟိုရင်တုံးကတော့အခုလိုပဲဟုတ်ပါမလဲ။ကျုပ်ရှောရှန်းကိုရောက်တော့အသက်20ဆွန်းဆွန်းပဲရှိသေးတယ်။လောက်ခဲမိတဲ့ကိစ္စတစ်ခုအတွက်ဒီရောက်လာရတာထိုက်တန်ပါတယ်ဆိုပြီးနှလုံးသွင်းတဲ့သူဒီပျော်စရာရှောရှန်းမိသားစုလေးတွေမှာတိတ်မြတ်မြတ်ဆဆမရှိလာပါဘူး။ကျုပ်ကအဲ့ဒီလူနေစုတွေကတယောက်ပေါ့။ကျုပ်လူသက်ခဲ့တယ်ဗျ။ကျုပ်မိန်းမကကျုပ်ထက်အသက်3နှစ်ကြီးတယ်။သူ့အတွက်အသက်အာမခံကိုခက်မြတ်မြတ်ကျုပ်ဝယ်ထားလိုက်တယ်။ပြီးတော့ကျုပ်တို့မင်္ဂလာလက်ဖွဲ့အနေနဲ့သူ့အဖေကြီးပေးထားတဲ့ချက်ဖလက်ကားရဲ့ brake ကိုနည်းနည်းပြင်ထားလိုက်တယ်။အရာအလုံးကကျုပ်စီမံထားတဲ့အတိုင်းနေသားတကြပါပဲ။အေးမြို့ထဲကိုကျုံမီးမှပြန်လာတဲ့အခါအိမ်ကြီးချင်းအမျိုးသမီးတယောက်နဲ့ကလေးပေါ့ဆာလေးကိုလမ်းကြုံတင်ခေါ်လာမယ့်ကိစ္စကတော့ကျုပ်စီစဉ်တယ်မပါပါဘူး။ brake ပေါက်ပြီးခြုံပုတ်တီချတဲ့ကားတရွတ်ဆွဲသွားချိန်မှာအချိန်ကတော်တော်များတယ်။ပြည်တွင်းစင်အထိမ်းမှရုပ်ထုအောက်ခြေကိုဝင်တိုက်ပြီးမီးတွေထလောင်တဲ့ချိန်မှာတော့ကားရဲ့အချိန်ကအောက်ထက်90တော့ရှိမယ်လို့မျက်မြင်သက်သူတွေကဆိုကြတယ်ဗျ။အဖမ်းခံရဖို့ဆိုတဲ့ကိစ္စကလည်းကျုပ်ရဲ့စီစဉ်ထဲမှာမပါဘူးဗျ။အင်းပေါ့လေ။ဒါပေမဲ့ကျုပ်အဖမ်းခံခဲ့ရတယ်။ဒီနေရာမှာအကန့်အသတ်မရှိနေထိုင်ခွင့်ရခဲ့တယ်ပေါ့။မိန်းဖီနေမှာကတိတ်တမရှိဘူးဗျ။ဒါပေမဲ့အသက်3ချောင်းအတွက်တသက်တစ်ချောင်းပြည့်တန်ကိုသုံးကခွဲပြီးကြခံစေဖို့အမိန့်ချလိုက်တယ်။ထောင်ထဲမှာကောင်းကောင်းနေလို့ပြည့်တန်မစေခင်ခံဝန်နဲ့လွတ်လာဖို့တော့အချိန်ကြာကြီးလိုသေးတယ်ဆိုတဲ့သဘောပေါ့ဗျာ။ဆက်ဆုပ်ရွှေရှာစရာကောင်းတဲ့အလွန်ရုံမာတဲ့ပြစ်မှုကျုပ်လုပ်ခဲ့တဲ့ကိစ္စကိုတရားသူကြီးကဒီလိုပြောတယ်ဗျတကယ်လဲဟုတ်ပါတယ်လေအတိတ်မှန်တမ်းတွေအဖြစ်လဲရှိခဲ့တာပေါ့ဂက်စတယ်ရော့ကောသတင်းစာဟောင်းတွေရဲ့ဝါချမ်းချမ်းစာမျက်နှာတွေကိုပြန်လှန်ရင်ကျုပ်ရဲ့အမှုကြောင့်ခေါင်းစည်းစလုံးမဲမဲကြီးတွေနဲ့ရေးထားတာတွေ့ရပါလိမ့်မယ်ရူးစ်ဗဲရဲ့အက္ခရာစွပြုတ်အေဂျင်စီတွေဟစ်တလာနဲ့မူဆိုလီနီရဲ့သတင်းတွေနဲ့ဗေးကက်ရမှာပေါ့ဗျာရေးဖို့လဲကောင်းပါရဲ့ဒါဖြစ်ရင်ကျုပ်ပြန်လဲထူထောင်နိုင်ပြီလားလို့ခမားမေးတယ်နော်ဒီဆက်လုံးဟာဘာအိပယ်မှန်းတော့ကျုပ်ကောင်းကောင်းမသိဘူးဗျအနည်းဆုံးတော့အချင်းတော်ကကျုပ်ကိုလက်ရှိပြုပြင်ပေးပြီးသလောက်အနေထားမှာကျုပ်မသိသေးဘူးနိုင်ငံကြီးသမားတွေရဲ့စကလုံးလှလှပဲဖြစ်မယ်လို့တော့ကျုပ်ထင်နေတယ်ဒါပေမဲ့ဒီစကလုံးမှာတခြားအိပယ်တွေလည်းရှိအောင်မှာပါနောက်တစ်ချိန်မှာတော့ကျုပ်တီကောင်းတီလာပါရဲ့ဒါပေမဲ့နောက်တစ်ချိန်ဆိုတာဟာလည်းအနာဂတ်ဗျကျုပ်တို့အထက်ကလူတွေဆိုတာအနာဂတ်အကြောင်းမတွေးမိဘူးကိုကိုကိုအကျင့်လောက်ထားကြပြီသားကျုပ်ကအသက်ငယ်သေးတယ်ချောတယ်မြို့ရဲ့စင်းရဲသားရက်ွက်ဖက်ကလာတာကာပိုင်လန်းတွေကအင်းအိုအင်းအောင်ကြီးတွေမှနေတဲ့မြားတပွေကိုကျုပ်ကြိတ်ကြံပြစ်လိုက်လို့ဖိုက်ကြီးသွားတယ်သူပိုင်တဲ့မျက်မှန်ကုမ္ပဏီမှာအလုပ်ဝင်ပြီးရိုးရိုးသားသားကျူးကျူးဆဆနဲ့တက်လန်းရှာမဲဆိုရင်ကျုပ်တို့နှစ်ယောက်ကိုပေးစားမယ်လို့သူ့အဖေကြီးကသဘောတူတယ်ဗျဒါပေမဲ့တကယ်တမ်းကျတော့ကြိုက်တတ်တဲ့အရင်ဆိုင်ခွေးတစ်ကောင်ကိုမျက်စိတောက်တောက်ကြည့်ပြီးစောင့်ကြည့်မဲ့သဘောမျိုးဆိုတာကျုပ်သိလာရတယ်မကျေနပ်ချက်တွေအမုန်းတရားတွေစုပုံလာတဲ့အခါကျတော့ကိစ္စတွေကအခုလိုဖြစ်သွားခဲ့တာပဲဒုတိယအခွင့်အရေးထပ်ပြီးမယ်ဆိုရင်ကျုပ်ဒါမျိုးထပ်လုပ်မှာမဟုတ်ပါဘူးဒါပေမဲ့ဒီလိုတွေးချင်းကပြန်လည်ထူထောင်နိုင်ပြီလို့ဆိုလိုတာလားကျုပ်တကယ်ပဲမသိဘူးဗျထားပါဒါတွေကိုခမားတို့ကိုပြောချင်တာကျုပ်เจ้าမဟုတ်ဘူးဗျအန်တီဒူဖရိန်ဆိုတဲ့လူတစ်ယောက်အကြောင်းပြောပြချင်တာဒါပေမဲ့အန်တီရဲ့အကြောင်းမပြောခင်မှာကျုပ်အကြောင်းကိုနည်းနည်းပပတော့ဆက်ပြောရအောင်မယ်သိမကြပါဘူးမပူပါနဲ့ကျုပ်ခုနကပြောခဲ့ပြီးတယ်လို့ပေါ့လေရှောရှန်အချင်းတောင်ကြီးထဲမှာဟိုပစ္စည်းဒီပစ္စည်းတွေကိုကျုပ်ဖြန့်ဖြူးတင်သွင်းလာတာနှစ်ပေါင်း40နီးပါးရှိခဲ့ပြီစီကရက်တို့ရိရွှေရီတို့လိုတရားမဝင်ပစ္စည်းတွေကိုကြီးသွင်းတာမျိုးတော့မဟုတ်ဘူးဗျဒါပေမဲ့ဒီပစ္စည်းတွေကတော့ရောင်းဝါအကောင်းဆုံးပေါ့လေတခြားပစ္စည်းတွေလည်းအရေအတွက်ထောင်ထဲချီပြီးတော့ကိုကျုပ်သွင်းလာခဲ့တာတချို့ဟာတွေကအပြင်လောကမှာလုံးဝတရားဝင်ပေမဲ့ခမားအပြစ်ကျူးလွန်လို့ဆွဲသွင်းခံလာရတဲ့ဒီနေရာအထိအရောက်တဲလာဖို့ကြတော့အတော်လေးခက်တဲ့သဘောမျိုးလေးရှိတယ်ဗျ။ဥပမာဗျာ
ကျောက်တို့ထဲမှာထောင်သားတယောက်ရှိတယ်။လူမမဲကလေးမလေးတယောက်ကိုမထိန်ကျင်းတဲ့အပြင်တခြားကလေးတွေရှိမှလည်းမဖွဲ့မရလှုပ်ပြလို့ထောင်ကြလာတဲ့သူ။သူ့အတွက်ကျုပ်ပါသွင်းပေးရတယ်လဲဆိုတော့ပန်းရောင်စကြင်ကျောက်သုံးခုသွင်းပေးရတယ်။ဒီစကြင်ကျောက်တွေကိုသုံးပြီးချစ်စရာအယုတ်လေးသုံးယုတ်ကိုသူ့လှုပ်တယ်။ကလေးယုတ်အသက်12နှစ်အရွယ်ကောင်လေးယုတ်မုတ်စိတ်ပတိုင်းနဲ့လူတယောက်ယုတ်ဆိုပြီးစုစုပေါင်းသုံးယုတ်ပေါ့ဗျာ။သခင်ယေရှုရဲ့အရွယ်သုံးပါလို့တောင်သူကနမိပေးလိုက်သေးတယ်။အခုတော့အဲ့ဒီအယုတ်သုံးယုတ်ဟာပြည်နယ်အုပ်ချုပ်ရေးမှူးဟောင်းရဲ့ဧကန်းဆောင်ထဲမှာရှိနေလေရဲ့နောက်တစ်ယောက်ကတော့ Robert Langout တဲ့ခမည်းသာမဆာချူးဆက်မြောက်ပိုင်းမှာကြီးပြင်းလာသူတယောက်ဆိုရင်ဒီနံမီကိုကောင်းကောင်းကြီးရင်းနှီးနေပါလိမ့်မယ်ကုတ်တာ1952ခုနှစ်မကန်းနေ Fox မြို့ကပထမစီးပွားကုန်သွယ်ဝန်ကိုဓမြတိုက်ဖို့ကြိုးစားခဲ့တယ်သူ့အုပ်စုတွေက2ယောက်ဒဇာကန်3ယောက်အချိန်ခါမှပြီးခေါင်းထောက်ကြီးမိတဲ့အတွက်မျက်စိတွေကြီးစံဖောက်ဝင်သွားတဲ့ရဲတယောက်စုစုပေါင်းအသေးပြောက်6ယောက်တိတိရှိခဲ့တယ်။ကုတ်ရဲ့ဝါသနာကပဲနီအကျွေးစေးလေးတွေစုတာ။ပုံမှန်အားဖြင့်တော့ထောင်ထဲကိုအကျွေးစေးတွေတင်လို့မရဘူးဗျ။ဒါပေမဲ့ကုတ်ရဲ့အမေရဲ့ဒိုဘီထရက်ကာမောင်းတဲ့ဒရိုင်ဘာရဲ့စီကအကူအညီနည်းနည်းယူပြီးကျုပ်ကရအောင်သွင်းပေးခဲ့တယ်။ကျုပ်ကသူ့ကိုပြောတယ်။ဒီမဲ့ကိုလူတခိုးချဖိုးတွေနဲ့ပြည်နေတဲ့ဒီကြောက်သားဟိုတယ်ကြီးမှာအကျွေးစေးတွေစုမယ်ဆိုတာခမည်းယူနေလို့ပဲလို့။သူကကျုပ်ကိုတစ်ချက်ပြုံးကြည့်ပြီးဘာပြန်ပြောတယ်မှတ်တယ်လေ။ဒီအကျွေးစေးတွေကိုဘယ်နေရာမှာသိမ်းရမယ်ဆိုတာကျွန်တော်သိပါတယ်။လုံလုံခြုံခြုံသိမ်းထားမှာပါ။မပူပါနဲ့တဲ့။အဲသူ့စကားမမှားဘူးဗျ။1968ခုနှစ်မှာကုတ်တယောက်အုံနောက်ကင်ဆာနဲ့သာကြွသွားတယ်။သူ့ရဲ့အကျွေးစေးတွေကလုံးဝပေါ်မလာတော့ဘူး။ချစ်သူများနေမှာချောကလက်သွင်းပေးပါလို့ခိုင်းတဲ့လူတွေရှိသလိုစိတ်ပီတာနေနာနေလာရင်မတော်နယ်မှာဝယ်လို့ရတဲ့အစိမ်းရောင်မိရှိတ်သုံးခွက်ကိုအိုမဲလီဆိုတဲ့ခက်ကြောင်ကြောင်အိုင်ရင်ငတိတကောင်အတွက်သွင်းပြရတာလည်းရှိသေးတယ်ဗျ။တခါကဆိုရင် Deep Throat Dashion နဲ့ The Devil in Miss Jones Dashion တွေကိုညတကောင်မှာခိုးကြည့်ဖို့တော့ချုပ်စီစဉ်ပေးဖို့တဗျာ။အဲ့ဒီ Dashion တွေငှားပြီးပါတီပေးဖို့အတွက်ကိုတော့လူအယောက်20ခါသူတို့ရှိသမျှလေးတွေစုရတာပေါ့။ဒီပျော်စရာပါတီလေးကိုကမကထပြုတဲ့အမှုနဲ့ကျုပ်မှာတပတ်လောက်တိုက်ပိတ်ခံလိုက်ရသေးတယ်။ကိစ္စမရှိပါဘူး။အပြင်ကပစ္စည်းတွေသွင်းမယ်ဆိုရင်ဒါမျိုးလေးတွေကဖြစ်တဲ့တကောဗျအပြာစာအုပ်တွေအပြောင်ပြက်လုပ်တဲ့ကစားစရာပစ္စည်းလေးတွေကိုလည်းကျုပ်သွင်းပေးနိုင်ပါတယ်မိမတို့ရီးစားတို့ရဲ့ပန်တီလေးတွေကိုသွင်းခိုင်းတဲ့နှီးကြီးသမားတွေလည်းမရှားဘူးဗျဓာသွားနဲ့တမြင့်မြင့်ထိုးခွဲကြသလိုအခန့်ရခက်လာတဲ့ညတာရှိတွေကိုဒီပစ္စည်းတွေသုံးပြီးဘလို့ကြော့ပြတ်မလဲဆိုတဲ့ကိစ္စကတော့ခမည်းသဘောပေါက်လိမ့်မယ်ဖြစ်ပါတယ်ဒါရီအားလုံးကိုကျုပ်ကအလကားပဲတင်သွင်းပေးတာတော့မဟုတ်ဘူးဗျဒါပေမဲ့ကျုပ်ဒီလိုလုပ်တာပတ်စံတမျက်နာရဲကြောင့်လည်းမဟုတ်ပြန်ဘူးဗျ။ကျုပ်ကိုယ်တိုင်ကားထီးလက်ကဘယ်တော့မှရှိလာမှာမဟုတ်တလို့ဖေဖော်ဝါရီလမှာလဲဂျမေကာကိုနှစ်ပတ်လောက်ဖေဖော်ဝါရီလမှာလဲဂျမေကာကိုနှစ်ပတ်လောက်အပန်းဖြစ်ခီးသွားလို့ရမှာမဟုတ်ဘူးလေ။သားသက်သမားကောင်းတို့မြည်သည်လက်ဆက်တဲ့အသားကိုသူ့ဖောက်တယ်များအားရောင်းပေးရအီးဆိုတဲ့သဘောတိုင်းပဲပေါ့။ရှင်းပါတယ်။ကျုပ်မှာနမီကောင်းလေးရလာတော့ဆက်ထိန်ထားခြင်းနဲ့ကျုပ်လုံးဝလက်ဆောင်တဲ့ပစ္စည်းနှမျိုးပဲရှိသေးဗျ။တနက်နဲ့မူရစီကြီးစားတွေကိုကိုကိုတတ်ဖို့ပဲဖြစ်ဖြစ်တခြားသူကိုတတ်ဖို့ပဲဖြစ်ဖြစ်ကျုပ်ကကူညီမပေးနိုင်ဘူးကျုပ်ကျူးလွန်ခဲ့တဲ့လူတတ်မှုနဲ့တင်တသက်စာဖူလုံထားပြီးသားကျုပ်ဆိုတာပုံမှန်ကုန်တဲ့တယောက်လိုပဲဆိုကြပါစို့ဒါကြောင့်လေ1949ခုနှစ်မှာကျုပ်စီအန်တူဒီဖရင်ပေါက်ချလာပြီးရီတာဟေးဝော့ဖ်ကိုထောင်ထဲမှောက်ခိုသွင်းပေးနိုင်မလားလို့မေးတော့ပြဿနာမရှိဘူးလို့လွယ်လွယ်ပဲပြောခဲ့တာပေါ့ဒါပေမဲ့ကျုပ်ထင်တာလွဲသွားတယ်ဗျ1948ခုနှစ်ရှောရှန်းကိုအန်တီစရောက်တဲ့အချိန်မှာသူ့ရဲ့အသက်က30ပဲရှိသေးတယ်။လူကောင်ကတည်တည်ညံ့ညံ့တက်တက်ရရက်နဲ့ရွှေအူရောင်စပင်လက်တီးတီးတွေတွေပိုင်ရှင်ပေါ့။ရွှေခိုင်းမျက်မှန်လေးနဲ့တတ်ထားသေးတယ်။ဘယ်အချိန်ပဲကြီးလိုက်ကြီးလိုက်လက်သေးတွေကညှက်ထားပြီးသား။လက်တွေကလည်းအမြဲတမ်းပြတ်နေတတ်တယ်။ယောက်ျားတယောက်ကိုဒီလိုပုံစံမျိုးနဲ့အမှတ်ရမိနေတာကြီးဖို့တော့ကောင်းပါရဲ့။ဒါပေမဲ့ဒီအချက်တွေကြောင့်ပဲကျုပ်အန်တီကိုပိုသဘောကျမိတာဖြစ်မယ်ဗျ။သူ့ကိုကြည့်လိုက်ရင် neck tie လေးစီးအမြဲတက်ထားတဲ့စိုက်နဲ့ခိုင်နဲ့အပြင်မှာတော့ကတော့အန်ဒီဟာ Portland ဘန်ခက်ကြီးကြီးတစ်ခုရဲ့ဒုဥက္ကဋ္ဌဘန်ဒရီတော်တော်များများကရှေးယူဆွဲတတ်တယ်ဆိုတဲ့အချက်နဲ့ချိန်ထိုးကြည့်ရင်သူ့ရဲ့အသက်အရွယ်နဲ့ဒီလောက်အနေထားရောက်နေတာမှစေစားပူဆိုးတယ်ဗျ New England ကလူတွေဆိုတာငွေရေးကြီးကြီးကိစ္စနဲ့ပတ်သက်လာရင်ထိတ်ပြောင်ချိနဲ့နေတဲ့သူမျိုးဝှက်ထားတဲ့ဝတ်စုံဟန်ကြပန်ကြဖြစ်အောင်ဘောင်းဘီကိုတစ်ချိန်လုံးဆွဲတင်နေတတ်တဲ့လူမျိုးမဟုတ်ရင်မယုံတတ်ကြဘူးမဟုတ်လားမြောက်မထားတဲ့မိမရဲ့လင်ငယ်ရဲ့ကိုတတ်တဲ့အမှုနဲ့အန်တီထောင်ထဲရောက်လာပါတယ်
အရှိမကျုပ်ပြောခဲ့ပြီးပြီထင်ပါတယ်။ဒီထောင်ထဲကလူတိုင်းကအဖြစ်ကင်းတဲ့သူတွေရှိပဲ။နတ်ပူးချီအောင်ဆောင်တဲ့သူတွေပါစက်ကတွတ်တွတ်ပြောသလိုဒီထဲကထောင်သားတွေကလည်းတွတ်တွတ်ပြောကြတာပဲ။တံမဏိအသေးနှလုံးပိုင်ရှင်တရားသူကြီးတွေကြောင့်အတုံးမကြတဲ့ရှေ့နေတွေကြောင့်အမှုစင်ဖန်တဲ့ရဲကြောင့်ဒါမှမဟုတ်ကံကြမ္မာဆိုးကြောင့်ထောင်ထဲရောက်လာရတဲ့တနာစရာသားကောင်တွေပေါ့။ဒါပေမဲ့ပြောနေတဲ့စကားလုံးတွေနဲ့မျက်နှာပေါ်ကအမှုရာကတော့လလမမဆိုင်လာဘူးဗျ။ထောင်သားအများစုကစံကုန်မြေလေးတွေသူတို့ကိုယ်တိုင်အတွက်ရောတခြားသူတွေအတွက်ပါဘယ်နည်းနဲ့မှကောင်းကျိုးမပေးမဲ့သူတွေဗျ။အန်တီဒူဖရင်ကအဲ့ဒီလူတွေတဲကတယောက်ပဲ။ဒါတောင်နှစ်တွေတော်တော်ကြီးကြာလာမှသူ့မှာအပြစ်မရှိကြောင်းကျုပ်သဘောပေါက်လာတာ။အကယ်၍များ1948ရဲ့မုံတိုင်းထံတဲ့ရဲတပ်တစ်ပတ်6ပတ်အတွင်းအန်တီဒူဖရင်ရဲ့အမှုကိုကြားနာစစ်ဆေးရတဲ့ပေါ့တလန်အထက်ခုံရုံးကဂျူဒီလူကြီးတွေထဲမှာကျုပ်သာတယောက်ပါဝင်ဖြစ်ခဲ့မယ်ဆိုရင်ကျုပ်လဲအန်တီဒူဖရင့်မှာအပြစ်ရှိကြောင်းမဲပေးခဲ့မှာပဲ။အဲ့ဒီမှုကလူစိတ်ဝင်စားရလောက်တဲ့အင်္ဂါရက်နေ့လေအကုန်ပြည့်စုံနေတာကိုဗျ။လူသိများအပေါင်းအသင်းဆန့်တဲ့ခက်ချော့ချော့အမျိုးသမီးတယောက်။မြို့ရဲ့အထင်ကြီးအားကစားသမားတယောက်။ဝက်ချန်ထဲမှာကြတော့နမီကြီးလူငယ်စီးပွားရေးသမားတယောက်။ဒါအပြင်သတင်းစာတွေကလည်းမီးလောင်ရာလေပင်းကြသေးတယ်။အမှုကတော့လေပင်းမှာဆင်သွားသလိုထင်းထင်းကြီးရှင်းနေတဲ့အမှုပါ။အမှုစစ်တာလည်းသိမ့်မကြလိုက်ပါဘူး။ခရိုင်ရှိနေကလာမဲ့ရွေးကောက်ပွဲမှာအောက်လွှတ်တော်တနေရာအတွက်ဝင်ပြိုင်ဖို့စီစဉ်ရှိတယ်။ဒီတော့လူတွေကြားထဲမှာမျက်နှာကောင်းရချင်တယ်လေ။ဒီအမှုကကြီးကျင်ပွဲဆက်ကပ်ပွဲလိုပဲဗျ။ရာသီဥတုကအေးခဲ့ပြီးဒီဂရီ3ညအောက်ရောက်နေတဲ့ချိန်မှာတော့မနက်4နာရီလောက်ထပြီးလူတွေတန်းစီနေကြတာ။အမှုစစ်တာကိုကြည့်ဖို့ထိုင်ကုန်တနေရာစာတေချာဖို့အတွက်ပေါ့။ဒီအမှုမှာအန်တီလုံးဝမငင်းတဲ့အချက်တွေရှိတယ်။1948ခုနှစ်ဇွန်လမှာအန်တီရဲ့အမျိုးသမီးလင်ဒါဒူဖရင်ဟာဖဲလ်မော့ဟေးစ်ကန်ထရီကလပ်မှာဂေါက်ရိုက်တင်ဖို့စိတ်ဝင်စားကြောင်းထုတ်ပြောခဲ့တဲ့အချက်တကယ်လဲလေးလလောက်ဂေါက်ရိုက်တင်ခဲ့တဲ့အချက်ဖဲလ်မော့ဆီရဲ့ professional ဂေါက်သီးသမားဂလန်ကွမ်ကအန်တီအမျိုးသမီးရဲ့နှီးပြဆရာဖြစ်တဲ့အချက်ကွမ်နဲ့လင်ဒါတို့ဟာချစ်သူတွေဖြစ်နေကြကြောင်းကို1948ခုနှစ်ဩဂုတ်လနောက်ပိုင်းမှာအန်တီသိသွားခဲ့တဲ့အချက်1948ခုနှစ်စက်တင်ဘာလ10ရက်နေ့နေ့လယ်ခင်းမှာအန်တီနဲ့လင်ဒါဒူဖရင်တို့ကတူတူခါခါညင်းခုံရံဖြစ်ကြတဲ့အချက်ဒီလိုရံဖြစ်ရခြင်းရဲ့အကြောင်းရင်းဟာလင်ဒါရဲ့အိမ်တော်ကြီးဖောက်ပြန်မှုကြောင့်ဆိုတဲ့အချက်တွေပေါ့ဖောက်ပြန်နေတဲ့အကြောင်းကိုအန်တီသိသွားတာဝမ်းသာတယ်လို့လင်ဒါကဝန်ခံတဲ့ခိုးချောင်ခိုးဘက်လောက်ရတာစိတ်ကုံလှပြီလို့လည်းပြောသေးတယ်ဘီနိုမျိုးမှာကွာရှင်းဖို့စီစဉ်ထားတဲ့အကြောင်းလည်းအန်တီကိုပြောတယ်ဘီနိုမှာမကွာပဲငရဲပြည်မှာကွာကြဆိုလို့အန်တီကပြန်ဩတယ်ပြီးတော့လင်ဒါတယောက်ကွမ်ငားနေတဲ့ကောက်ခွေးနာကဘန်ဂလိုစီထွက်သွားပြီးအဲ့ဒီမှာပဲတညာလုံးနေတယ်။အေးနောက်တနေ့မနေ့ကျတော့အဲ့ရထဲမှာနှစ်ယောက်လုံးတည်နေတာကိုကွမ်ရဲ့တန်ရှင်မိမကြီးကတွေ့လိုက်ရတယ်။တယောက်ကိုတနတ်လေးချက်စီပြစ်ခတ်ထားရတယ်။ဒီနောက်ဆုံးချက်ကအန်တီကိုဒုက္ခပေးဆုံးပဲဗျ။နိုင်ငံရေးရည်မှန်းချက်စကားမှာပါ။အဲ့ဒီအချက်ကိုဆောင်းပေးပြောသွားတယ်။ထူပူနေတဲ့အန်တီဒူဖရင့်တယောက်ဖောက်ပြန်တဲ့မိမကိုတွေ့ယူတွေ့တတ်တဲ့လက်စားချေပြစ်တာဟာခင်ဗျားတယောက်အနေနဲ့လွန်လာတယ်မဆိုနိုင်ဘူးလို့သူကပြောတဲ့ဗျ။ဒါဟာလူတံပိုးရလက်မခံနိုင်ရင်တောင်နားလည်ပေးနိုင်တဲ့ကိစ္စပဲ။ဒါပေမဲ့အခုလှုပ်သွားတဲ့ပုံစံကတိတ်ကိုတွေးအေးလို့နေတယ်။စဉ်းစားကြည့်ပါဦးလူကြီးမင်းများခင်ဗျားဆိုပြီးခရိုင်ရှိနေကဂျူဒီလူကြီးတွေပဲလှည့်ပြီးအလံတရားထောက်ရဲဗျ။လေးချက်စီနော်လေးချက်စီ၆ချက်မဟုတ်ဘူး၈ချက်တိတိပြစ်သွားတာ။တနတ်သေးကကြီးတွေကုံတဲ့အထိပြစ်တယ်။ပြီးတော့ကြီးတစ်ခါထပ်ဖြစ်ပြီးပြစ်ပြန်ရောလင်ငယ်အတွက်ကြည်လေးတော့မရအတွက်ကြည်လေးတော့ဆိုပြီးပေါ်ဆန်သတင်းစာကဒီလိုကောင်းကြီးမှတင်နေဗျဘော့စတန်ရစ်ဂျစ်စတာသတင်းစာကတော့အန်တီကိုတာတူညီမြလူသက်သမားလို့နမည်ပြောင်းပေးတယ်နှလုံးမြိုင်လူသက်မှုမဖြစ်ခင်နှစ်ရက်လောက်လိုမှာ .38 6လုံးပြူတစ်လက်ကိုအန်ဒရူးဒူဖရင့်အတွက်ရောင်းပေးခဲ့တယ်လို့လူဝီစတန်ကဝိုက်စတန်နဲ့ဆိုင်အယောင်စရီးကတက်တည်ထွက်တယ်စက်တမ်ဘာ10ရက်နေ့ည9နာရီလောက်မှာကန်ထရီကလပ်ဘားကိုအန်တီရောက်လာပြီးမိနစ်20အတွင်းဝီစကီ3ဘတ်တီတီမောချသွားတဲ့အကြောင်းအခုဂလန်ခွန်းအိမ်ကိုသွားမယ်ဘာဆက်ဖြစ်မလဲဆိုတာကတော့သတင်းစာမှာဆောင်းဖတ်ဟေးလို့ဘားကပြန်မထွက်ခင်မှာအန်တီပြောသွားတဲ့အကြောင်းဘားကောင်တာဝန်ထမ်းကအစ်စ်ခံနေကွန်ရဲ့အိမ်နဲ့တမိုင်လောက်ဝေးတဲ့ကွန်ပျူတာဆိုင်ဒီစီကိုအဲဒီနေ့ည8:45လောက်မှာဒူဖရင့်ရောက်လာပြီးစီးကရက်ရဲ့ဘီယာ3ပလင်းနဲ့ပကံတုပ်တဲ့အဝတ်တွေဝယ်သွားတယ်လို့ဆိုင်ရောင်းဝန်ထမ်းကတရားသူကြီးကိုပြောပြတယ်စက်တဘာ10 17ရက်နေ့ည17:00နဲ့မနက် 2:00 ကြာလောက်မှာကွမ်နဲ့ဒူဖရင့်အမျိုးသမီးအသက်ခံရတဲ့အကြောင်း
မူခင်းစီယမွန်ကရုံးတော်ကိုတင်ပြတယ်။ဘန်ဂလိုနဲ့ဂိုင်း90လောက်အကွာမှာလမ်းဘေးကားရပ်ဖို့နေရာတစ်ခုရှိပြီးစက်တင်ဘာ17ရက်နေ့လယ်ပိုင်းရှာဖွေရရအဲ့ဒီနေရာမှာတပ်တည်ခံပစ္စည်း3မျိုးတွေ့ခဲ့တယ်လို့ဒီအမှုကိုတာဝန်ယူကင်တွေ့ရတဲ့ခရိုင်ရှိနေကြုံယုံစုံတော့ကတက်တည်ထွက်တယ်။ပထမတစ်ခုကနာရာကန်စစ်ဘီယာပလင်းကို2ခွန်နှစ်ပလင်းလုံးမှာဆွဆွဲခံရသူရဲ့လက်ဝယ်ရာရှိနေတယ်။ဒုတိယတစ်ခုကတော့စစ်ကရက်ပင်စီကန်12ခုစစ်ကရက်အားလုံးကဆွဆွဲခံရသူတောက်လေးရှိတဲ့ခူးတစ်စိတ်စစ်ကရက်တွေတတိယတစ်ခုကတော့အဲ့ဒီနေရာမှာရှိတဲ့ကားပင်ရာတွေကိုပုံလောင်းထားတဲ့ပလတ်စတာပုံစံတူဆွဆွဲခံရသူမောင်းတဲ့1949ပလိုင်းမောက်ကားရဲ့တာယာပုံစံနဲ့တတိယရဲပဲ။ကွန်ရဲ့ဘန်ဂလိုအေကန်တဲကဆိုဖာပေါ်မှာကြတော့ပကံတုတ်တဲ့အဝတ်လေးခုကိုတွေ့ရတယ်။ဒီအဝတ်တွေမှာကြီးပေါက်ရာတွေပြင်ရမ်းမုန်လောင်ထားတဲ့အရာတွေကိုလည်းမြင်ရတဲ့။ဒီတော့လူသားသမားဟာတနတ်တံမထွက်အောင်ပြောင်းဝထိတ်ကိုပကံတုတ်အဝတ်တွေနဲ့ပတ်ပြီးပြစ်တာဖြစ်ရမယ်လို့အန်တီရဲ့ရှေ့နေကအပြင်းထန်ကောက်ကတ်နေတဲ့ကြားကစုံထောက်ကြီးကကောက်ချက်ဆွဲတယ်။အန်တီဒူဖရင်ဟာသူ့ခုခံလည်းရောက်တဲ့အခါပြပြခဲ့သမ ्या ကိုစိတ်မပါလက်မပါနဲ့ခက်တီတီနဲ့တွေးပဲပြောတယ်။သူမိမနဲ့ဂလန်းကွန်ဖောက်ပြန်နေကြတဲ့စိတ်ဆင်းရဲစရာကောလာဟလာတွေကိုဇူလိုင်လနောက်ဆုံးပတ်လောက်ကလေးကကြားနေရတယ်လို့အန်တီကပြောတယ်။ဩဂုတ်လကုန်လောက်ရောက်တဲ့အခါမှာသတင်းတွေကနားနဲ့မဆန့်တော့ပဲသူလဲပိုပြီးစိတ်ဆင်းရဲလာတာကြောင့်နည်းနည်းစုံစမ်းကြည့်မိတဲ့ဂေါ့ဖ်ရိုက်တင်နေပြီးရင်ပေါ့တ်လန်မှာဈေးဝယ်ထွက်မယ်လို့လင်ဒါပြောသွားတဲ့တညနေမှာနောက်ရောက်ခံလိုက်ကြည့်တဲ့အခါကွန်ရဲ့တထက်အိမ်လေးစီရောက်သွားကြတဲ့လင်ဒါနဲ့ကွန်ကိုအန်တီကတွေးလိုက်ရတယ်။အခြေတိုက်မြုံလေးလို့သတင်းစာတွေကကမွန်တက်ကြတယ်။အဲ့ဒီအချိန်ကနေလင်ဒါကရက်ထားခဲ့တဲ့ Country Class ကိုကွန်ကပြန်လိုက်ပို့တဲ့ချိန်ထိ၃နာရီလုံးလုံးလမ်းဘေးကားရက်တဲ့နေရာမှာအန်တီတယောက်ကားထိုးပြီးစောင့်နေခဲ့တာပေါ့။ခမားရဲ့အသည့်ဆက်ဆက်ပလိုင်းမောင်တီစင်ကားနဲ့ခမားမျိုးသမီးကိုနောက်ရောက်ခံလိုက်ခဲ့တယ်လို့ရုံးတော်မှာထွက်ဆိုချင်တဲ့သဘောလား။အပြန်လန်စင်မေးတဲ့အခါခရိုင်ရှိနေကအန်တီကိုဒီလိုမေးတယ်အဲ့ဒီညနေကကျွန်တော်တငယ်ချင်းကနဲ့လဲလာခဲ့တာအန်တီကလည်းခက်အေးအေးပြန်ပြောတယ်မိမကိုနောက်ရောက်ခံလိုက်ဖို့အကွက်ကြကြစီမံခဲ့တယ်ဆိုတဲ့အကြောင်းသူအေးအေးနဲ့ဝင်ခံလိုက်တာဟာယူရီလူကြီးမင်းတွေရဲ့အမြင်မှာတော့ပိုဆိုးသွားစေတယ်တငယ်ချင်းနဲ့ကားပြန်လဲပြီးတဲ့အခါအန်တီကအိမ်ပြန်လာတယ်လင်နာကအိယာပေါ်မှာစာအုပ်ဖတ်နေတယ်ပေါ့တ်လန်မှာဈေးဝယ်ထွက်ရတာအဆင်ပြေလားလို့အန်တီကမေးလိုက်တယ်ပျော်စရာတော့ကောင်းပါရဲ့ကြိုက်တာမတွေ့လို့ဘာမှမဝယ်ခဲ့ဘူးလို့လင်ဒါကပြန်ဖြေတယ်။အဲ့ဒီအချိန်မှာကျွန်တော်တေချာပေါက်သိလိုက်တာပဲ။ဗဇက်ဟောင်းသားနဲ့နားထောင်နေတဲ့သူတွေကိုအန်တီကဆက်ပြီးပြောပြပါဗျ။အစစ်ခံနေချိန်တစ်ချောင်းလုံးနီးနီးမှာအင်မတန်တင်းငိမ်သွေးအေးတဲ့အတန်နဲ့အန်တီကတောက်လျှောက်ပြောသွားတာ။အဲ့ဒီနေ့ကစပြီးခမားမိမအသက်ခံရတဲ့ညာအထိဂျားကလာ18ရက်အတွင်းခမားစိတ်ထဲဘာတွေရှိနေခဲ့လဲ။အန်တီရှိနေကမေးပါတယ်။ကျွန်တော်အရန်စိတ်ညစ်စိတ်ဆင်းရဲနေခဲ့ပါတယ်။အန်တီကတီတီငိမ့်ငိမ့်နဲ့အေးဒီအေးဆက်ပြန်ဖြေပါတယ်။ကိုကိုကိုတက်တည်ဖို့စဉ်းစားမိတဲ့အတွက်စက်တင်ဘာ၈ရက်နေ့မှာလူဝီစတန်ကိုသွားပြီးတနက်ဝယ်တည်းအထိဖြစ်သွားကြောင်းကိုဈေးဝယ်စရင်ရွတ်ပြနေတဲ့လေးတံမျိုးနဲ့အန်တီကဆက်ပြောတယ်။အခင်းဖြစ်တဲ့ညမှာဂလန်းကွန်စီသူ့မိမထွက်သွားပြီးတဲ့နောက်ဘာရီဆက်ဖြစ်ကြတယ်လဲဆိုတာကိုပြောပြဖို့သူ့ရဲ့ရှိနေကအန်တီကိုလမ်းဖွင့်ပေးခဲ့တယ်။အန်တီကဖြစ်ချောင်းကုန်စင်ကိုဆက်ပြီးအစ်စ်ခံပါတယ်။ဒီလိုစိတ်ခံတဲ့အချိန်မှာသူ့ရဲ့ပြောပုံဆိုပုံမျက်နှာမူယာတွေကအတော်လေးပြဿနာရှိသွားတာကိုအန်တီကိုကြုတ်တိလာတာနှစ်30နာကတ်နေပြီကြုတ်တွေ့ဘူးသမျှလူတွေထဲမှာတော့အန်တီဟာကိုယ်စိတ်ကိုအထင်ကျုံနိုင်ဆုံးလူတစ်ယောက်ပဲဗျသူအစဉ်ပြေနေတဲ့ကိစ္စတစ်ခုဆိုရင်ခမားကိုနည်းနည်းလောက်ပြောပြကောင်းပြောပြမယ်အေးအစဉ်မပြေတဲ့ကိစ္စဆိုရင်တော့ပလင်းနဲ့ထက်ပိတ်ထားသလိုသူ့စိတ်ထဲမှာအလုံးပိတ်ထားတော့တာပဲပြို့လုံးဝထုတ်မပြောဘူးအကယ်၍တချို့တွေရေးကြပြောကြသလိုအန်တီဟာညစ်ထေးမင်းနဲ့တဲ့တရေရုပ်စိတ်ဆိုတာကြီးတာတကယ်ရှိခဲ့မဲဆိုရင်ခမရဘယ်တော့မှသိလိုက်မှာတော့မဟုတ်ဘူးဗျသူ့ကိုယ်သူတက်တည်မဲဆိုရင်တော့လုံးစရာကိစ္စအဝဝကိုနေသားတကြအစီစဉ်တကြထားခဲ့လုပ်ခဲ့ပြီးမှတက်တည်မဲလူသားမျိုးဗျမတည်ခင်နှုတ်ဆက်စကားတို့ပါတို့ရေးသွားဖို့တော့တတိတောင်ရမှာမဟုတ်ဘူးအန်တီကဒီလိုလူမျိုးဝတ်ချံထဲမှာရက်နေတဲ့အန်တီတယောက်အော်ဟေးငိုယိုမဲဒါမှမဟုတ်စကားပြောနေရင်လည်းအတန်တွေတုံဆင်းလာပြီးထိထိအားအားတွေဖြစ်လာမယ်။ကုံကုံပြောမယ်ဗျာ။ဝါရှင်တန်စီခြေဆန်းဖို့ဆိုင်းပြနေတဲ့ခရိုင်ရှိနေကိုအော်ဟစ်တန်ဆိုကလော်တုံမယ်ဆိုရင်တောင်သူအခုကြခံနေရတဲ့တသက်တကြုံတန်ဆိုတာမျိုးခံရလိမ့်မယ်လို့ကြုတ်တော့တဲမထင်ဘူးဗျာ။အကယ်၍ဒီလိုပြစ်ဒဏ်ကျခဲ့မယ်ဆိုရင်တောင်1954လောက်ကဆိုရင်ခံဝန်းနဲ့လွတ်နေပြီ။ဒါပေမဲ့ဖြစ်ချောင်းကုန်စင်ကိုပြန်ပြောပြနေတဲ့အန်တီရဲ့လေးတန်က
ဖုန်းအတန်သွင်းစကားထွက်လာတဲ့အတန်လိုပဲ။ခမည်းတော်လက်ခံချင်ခံမခံချင်လဲနေဆိုပြီးယူရီလူကြီးတွေကိုပြောနေတဲ့အပေါင်မျိုးပြ။သူတို့တွေကလည်းလက်မခံခဲ့ပါဘူး။အဲ့ဒီညကသူ့အတော်မူးနေခဲ့တယ်လို့အန်တီကရုံးတော်မှာထွက်ဆိုတယ်။ပြောရမယ်ဆိုရင်ဩဂုတ်လ24ရက်ကစပြီးအနည်းနဲ့အများတော့မူးနေတာကြီးပါပဲလို့လည်းပြောသေးတယ်။ပြီးတော့သူကအရက်သိမ့်မတောက်နိုင်တဲ့ဥရိုင်းပါလို့အန်တီကဆက်ပြောတယ်။ဒါပေါ့ဒီရချက်ကဂျူရီလူကြီးတွေအတွက်ရုံရခက်ကြီးလေ။ကျဲသီးနှစ်တန်းပေါ်သုံးဝေးအနောက်ဝစ်စုံကိုတည်တည်တတ်တတ်ဟန်ချပန်ချဝတ်ထားပြီးအင်မတန်တင်းငိမ့်ပြက်သားသွေးအေးနေတဲ့လူငယ်တယောက်ဟာသူ့မိန်းမရဲ့အသေးစားလော်လေဖောက်ပြားမှုလေးကြောင့်လူမှန်းသူမှန်းမသိအောင်တောင်ချဆိုင်းအောင်မူးယူနေတယ်ဆိုတဲ့ကိစ္စကိုဂျူရီလူကြီးမင်းတွေရဲ့မျက်စိတွေပုံမဖော်နိုင်ဘူးဖြစ်နေတယ်ဗျ။ဂျူရီလူကြီးမင်း၁၂ယောက်အမျိုးသား6ယောက်အမျိုးသမီး6ယောက်သူတို့မရခဲ့တဲ့အန်တီကိုစောင့်ကြည့်ဖို့အခွင့်ရေးကျုပ်ကရခဲ့တယ်လေ။ဒါကြောင့်လေသူ့ရဲ့စကားကိုကျုပ်ကယုံတာပါ။ကျုပ်တီးတဲ့လောက်ဆိုရင်အန်တီဒူဖရင်ဟာတစ်နှစ်လုံးမှလေးကပဲအရက်တောက်တယ်။နှစ်တိုင်းနှစ်တိုင်းသူ့မွေးနေ့မတိုင်ခင်တပတ်လုံးမှအန်တီဟာကျုပ်နဲ့ကွင်းထဲမှာလာတွေ့တတ်တယ်။အေးခရစ်စမတ်မတိုင်ခင်နှစ်ပတ်လောက်အလိုမှရောပဲပေါ့။ဒီနှစ်ချိန်လုံးအန်တီကျုပ်နဲ့လာတွေ့ရတဲ့ရည်ရွယ်ချက်ကဂျက်ဒန်နီရဲ့အရက်ပလင်းဝယ်ဖို့ပဲ။သူဘယ်လိုဝယ်သလဲဆိုတော့အထဲကလူတွေအများစုဝယ်တဲ့နေတိုင်းပဲလေ။ထောင်သားတွေကိုပေးတဲ့ကျွန်သားသားလောက်ခရဲ့သူ့ကိုပိုင်ငွေနည်းနည်းရဲ့ပေါင်းပြီးတော့ဝယ်ရတာပေါ့။1965အထိထောင်သားတွေရဲ့လောက်ခလာစားကတနာယီကိုဆယ်ဆင်းခမျ။အဲ့ဒီနောက်ပိုင်းမှာတော့တနာယီ25ဆင်းအထိတိုးပေးပါတယ်။အရက်သွင်းပေးရင်ကျုပ်ယူတဲ့ကော်မရှင်ကတော့မပြောင်းဘူး။အရင်ကလည်း100ခိုင်နှုန်းအခုလည်း100ခိုင်နှုန်းပဲ။ဘလက်ဂျက်လိုအဝင်ကောင်းတဲ့ဈေးကြီးကြီးဝီစကီတစ်လုံးရဲ့တန်ဖိုးမှာဒီကော်မရှင်ဘိုးပါထည့်ပေါင်းလိုက်ရင်တစ်နှစ်မှာ၄ချိန်အရက်တောက်ရဖို့အတွက်ထောင်တူဘီဆောင်ထဲမှာအန်ဒူဒီဖရင့်တယောက်ချွေးတလုံးလုံးနဲ့ဘဏ္ဍာရီတောင်အလုပ်လုပ်ရမလဲဆိုတာခမည်းတွေးကြည့်လို့ရပါတယ်။စက်တင်ဘာ20သူ့မွေးနေ့မနက်စောစောမှာအန်ဒီကတခွက်တပလာချမယ်။ညဘက်မီးပိတ်ချိန်ရောက်ရင်နောက်တစ်ခါထတ်ချမယ်။နောက်တစ်နေ့ကျရင်လက်ကျန်ပလင်းကိုအန်ဒီကကျုပ်လက်ထဲကိုအပ်တယ်။ကျုပ်လုပ်ကတခြားသူတွေကိုလည်းမျှတိုက်ဖို့။နောက်တစ်ပလင်းအတွက်ကကြတော့ခရစ်စမတ်ညမှာတချီတောက်မယ်။နှစ်တက်ကူညမှာတစ်ခါထတ်တောက်မယ်။ပြီးရင်ဟိုပလင်းလိုပဲကျုပ်စီရောက်လာမယ်။တခြားသူတွေစီလက်ဆင့်ကပ်ပေးဖို့ပေါ့။တစ်နှစ်လုံးမှလေးကအရဲကြောင့်ဒုက္ခလှလှတွေ့ခဲ့ရတဲ့လူတစ်ယောက်ရဲ့အပြုမူနော်။သွေးဆိုးပြီးတခြားသူကိုရန်ရှာဖို့တော့ဝေးလာဝေးပဲ။ဆယ်ရက်နှစ်ညကအရက်တွေလူမှန်မသိအောင်မူးနေလို့အဖြစ်ပြက်တွေကိုဟိုတစားဒီတစားဆိုသလိုနည်းနည်းချင်းစီပဲမှတ်မိတော့တယ်လို့အန်တီကဂျူဒီလူကြီးတွေကိုပြောတယ်။နေခင်တော့ကလည်းသူမူးနေတာပဲကျုပ်ရဲစိတ်တင်တာနည်းနည်းများသွားတယ်ဒါဟာလင်ဒါနဲ့စီးရင်မရှိခင်သူ့လုခဲ့တဲ့ကိစ္စကွမ်နဲ့တွေးဖို့သူမိမထွက်သွားတဲ့အခါနောက်ကလိုက်ပြီးသုံးယောက်သားမျက်နှာချင်းဆိုင်ရှင်းမယ်လို့ဆုံးဖြတ်ခဲ့တာကိုအန်တီကမှတ်မိတယ်ကွမ်ရဲ့ဘန်ဂလူးစီသွားတဲ့လမ်းမှာ Country Club ကိုဝင်ပြီးနှစ်ပတ်လောက်တွတ်တွတ်မောခဲ့သေးတယ်ဘာဆက်ဖြစ်မလဲဆိုတာကိုသတင်းစာမှာစောင့်ဖတ်ဟေးလို့ဘားကောင်တာကဝန်ထမ်းကိုပြောခဲ့သလားဒါမှမဟုတ်စကားတခုခုပြောခဲ့သလားဆိုတာကိုတော့သူမမှတ်မိဘူးတဲ့။နောက်ကုမ္ပဏီသားဆိုင်မှာဘီယာဝယ်တာကိုမှတ်မိသေးပေမဲ့ပကံတုပ်တဲ့အဝတ်တွေဝယ်သလားဆိုတာကိုသူမသိဘူးလို့ပြောတယ်။ဒီအဝတ်တွေမလိုပါဘူးလို့အန်တီကပြန်ပြောတော့အမျိုးသမီးဂျူရီ၃ယောက်ကတွန့်ကနေဖြစ်သွားတယ်လို့သတင်းစာတစောင်းကရေးထားတယ်။နောက်ပိုင်းကျတော့တော်တော်ကြီးကြပြီးမှာပေါ့။ဒီပကံတုပ်တဲ့အဝတ်တွေနဲ့ပတ်သက်ပြီးအစ်စ်ခံခဲ့တဲ့အယောင်စရေးအကြောင်းကိုအန်တီကကျုပ်ကိုပြောပြတယ်။သူပြောတာလေးကတွေးเสียပါတယ်ဗျဒီလိုဗျသူတို့တွေအမှုတီဆောက်ဖို့တက်တေချာတော့အဲ့ဒီညကကျွန်တော်ကိုဘီယာရောင်းပေးခဲ့တဲ့ငတိကိုခလုတ်တိုက်မိကြပုံရတယ်တရက်ကြတော့ကွင်းထဲမှာရှိနေတော့အန်တီကကျုပ်ကိုဒီလိုပြောလာတယ်အမှုဖြစ်တာလဲ၃ရက်ရှိသွားပြီအမှုနဲ့ပတ်သက်တဲ့အချက်တွေကလည်းသတင်းစာထဲမှာပေါထပြီးဝေဖန်နေကြပြီရဲ၅ယောက်၆ယောက်ပေါင်းပြီးအယောင်ဝန်ထမ်းကိုဝိုင်းစစ်ကြတယ်ထင်ပါရဲ့ခရိုင်ရှိနေကြုံယုံကဆောက်ယူရဲ့ခရိုင်ရှိနေရဲ့လက်ထောက်ရဲ့လဲပေါအောင်ပါပေါ့မှတ်ညံဆိုတာလိုတလိုပြောင်းလဲလို့ရတဲ့အရာတစ်ခုပဲ red ပကံတုပ်တဲ့အဝတ်၄-၅ခုလောက်သူဝယ်သွားတာရောမဖြစ်နိုင်ဘူးလားလို့စမေးမှာပေါ့ဒီကနေအခြေတည်ပြီးဆက်စစ်မယ်လေခမားကောင်းနေမှာအရာတစ်ခုကိုမှတ်မိလာဖို့လူတော်တော်များများကလိုလားနေပြီဆိုရင်ခမားလဲလိုက်ပြီးမှတ်မိပေးရတာပဲအတော်လေးအားကောင်းတဲ့သွေးဆောင်မှုပေါ့လေဒါမျိုးလဲဖြစ်နိုင်တာပဲလို့ကြုံစင်းသားမိတယ်ဒါပေမဲ့ဒီတပ်ပို့ပြီးအကောင့်ထဲအချက်တစ်ချက်ရှိသေးတယ်ဗျအန်ဒီကမချီပြုံပြုံရင်ဆက်ပြောပြန်တယ်သူ့ကိုယ်သူပြန်သွေးဆောင်တာမျိုးလည်းဖြစ်နိုင်တာပဲဒါလူအယုံဆိုင်ခံရမယ်ခွင့်ရေးလေသတင်းတောက်တွေကသူ့ကိုဝိုင်းမေးကြမယ်
သတင်းစာရီထဲမှာသူ့ပုံပါလာမယ်ပျော်စရာမကောင်းဘူးလားဗျသူတမင်လိန်ညာအခွက်ချပြီးတရားရုံးမှာမဟုတ်မမှန်ထွက်သွားတယ်လို့ကျွန်တော်မပြောဘူးနော်မူသားဖို့ဆန်းနဲ့စိတ်ရင်တောင်ငနေကဂုံတူးထွက်ပြီးအောင်ချင်အောင်မှာသူ့ဆိုင်ကနေပကံတော့အဝတ်တွေကျွန်တော်ဝယ်သွားတဲ့အကြောင်းကိုအမေအိုကြီးနဲ့မိနဲ့တိုင်တယ်ပြီးကြမ်းကြင်ကျင်းလဲကျင်းအောင်မှာဒါပေမဲ့ကျွန်တော်ပြောခဲ့သလိုပါပဲမှတ်ညံဆိုတာပုဂ္ဂလဒိဋ္ဌံလေကျွန်တော်တရားရုံးမှာထွက်ဆိုသမျှရဲ့တဝက်လောက်ကအလိန်ညာစကားတွေလို့ကျွန်တော်ရှိနေကိုယ်တိုင်ကထင်နေတော့ညာပေါ့ဗျာပကံတော့အဝတ်တွေဝယ်သွားတဲ့ကိစ္စနဲ့ပတ်သက်ရင်တော့သူလဲတသက်ထွက်ချက်ကိုလုံးဝမယုံခဲ့ဘူးရုတ်တရက်တွေးကြည့်ရင်ကိုဘလို့မှအထိပ္ပယ်မရှိမှန်းသိတာနေပြီလေကျွန်တော်အဲ့ဒီညတုန်းကလူမှန်းမသိအောင်မူးယူနေတာလေတနတ်တံမထွက်အောင်လုပ်ဖို့ကိုဘယ်ပုံပဲနှီးနယ်များတတိယအောင်မှလဲအကယ်၍တကယ်လုံးမိခဲ့တယ်ဆိုရင်တော့သူတို့ချောင်းပဲရိုက်တာကိုကျွန်တော်ခံနေုံပေါ့ဗျာအန်ဒီကကားကိုနေရာလွတ်မှာရက်ပြီးဘီယာတောက်တယ်ဆေးလိပ်တောက်တယ်ကွန်ရဲ့အိမ်အောက်ထပ်ကမီးတွေငိမ့်သွားတာကိုထိုင်ကြည့်နေတယ်နောက်အပေါ်ထပ်မှာမီးတပွင့်လင်းလာတယ်15မိနစ်လောက်ကြာတော့အဲ့ဒီမီးလည်းငိမ့်သွားတယ်ဘာဆက်ဖြစ်မလဲဆိုတာကိုသူလွယ်လွယ်ခံမှန်းလို့ရတယ်လို့အန်ဒီကပြောတယ်ဒါဖြစ်ရင်အဲ့ဒီနောက်မှာဂလန်ကွန်ရဲ့အိမ်တဲခမားဝင်သွားပြီးနှစ်ယောက်လုံးကိုတနက်နေ့ပြတ်တက်ခဲ့တာလားသူ့ရဲ့ရှိနေကဒီလိုမေးတယ်ကျွန်တော်မတက်ခဲ့ပါဘူးအန်ဒီကဒီလိုပြန်ဖြေတယ်။၎င်းလောက်ကြတော့သူနည်းနည်းအမှုပြေလာပြီ။အရက်နာကြတဲ့တန်ကလည်းဆလာပြီ။ဒါကြောင့်ဒီညတော့အိမ်ပြန်ပြီးအိတ်လိုက်တော့မယ်။မနေ့ကမှခေါင်းအေးထားပြီးဆက်စင်းစားမယ်လို့ဆုံးဖြတ်လိုက်တဲ့အကြောင်းသူကဆက်ပြောပါတယ်။အားလုံးကိုခြုံပြီးစဉ်းစားရင်ကျွန်တော်မိန်းမကိုရီနိုပေးသွားပြီးအေးချမ်းချမ်းကွာရှင်းလိုက်တာအကောင်းဆုံးဖြစ်မယ်လို့အပြန်လမ်းမှာကျွန်တော်တွေးမိပါတယ်။ကျေးဇူးတင်ပါတယ်မစ္စတာဒူဖရင်။ခရိုင်ရှိနေကတက်စကန်ထလာပြန်ပါတယ်။အမြန်ဆုံးနည်းနဲ့ခမားကွာရှင်းပေးလိုက်မယ်မဟုတ်လား.38 6လုံးပြူထိတ်ကိုအဝတ်နဲ့ပတ်ပြီးကွာရှင်းပေးလိုက်မယ်မဟုတ်လားမဟုတ်ပါဘူးဆရာကျွန်တော်ဒီလိုမလုပ်ခဲ့ပါဘူးအန်တီကတီတီငိမ့်ငိမ့်ပဲပြန်ပြောပါတယ်ပြီးတော့သူ့ချစ်သူကိုခမားထပ်ပြစ်တက်လိုက်တယ်မဟုတ်ပါဘူးဆရာဒီတော့ကွမ်ကိုအရင်ပြစ်တက်တယ်လို့ခမားကဆိုလိုချင်တာလားသူတို့နှစ်ယောက်တည်းကဘသူကိုမှကျွန်တော်မတက်ခဲ့ဘူးလို့ပြောချင်တာပါဆရာကျွန်တော်ဘီယာနှလုံးတောက်တယ်စစ်လိတ်ထိုင်တော့တယ်။ဘယ်နှလိတ်တော့တလဲကတော့ရဲတွေရှာတွေ့တဲ့အတိုင်းပေါ့လေ။ပြီးတော့ကျွန်တော်အင်ကိုကားမောင်းပြန်လာပြီးအိပ်ပြစ်လိုက်တယ်။ဒါပါပဲ။ဩဂုတ်လ24ရက်နေ့စက်တင်ဘာလ10ရက်အဲ့ဒီကြားကာလတွေမှာကိုကိုကိုတတ်တည်ချင်းစိတ်တွေတဖွာဖွာပေါ်နေခဲ့တယ်လို့ဂျူရီလူကြီးမင်းတွေကိုခမားပြောခဲ့တယ်နော်။မှန်ပါတယ်ခမား။တတ်တည်ဖို့ဆိုပြီး6လုံးပြူတနတ်တောင်ဝယ်ခဲ့သေးတယ်နော်။မှန်ပါတယ်။ခမားဟာကိုကိုကိုတက်တည်ဖို့စဉ်းစားမဲ့လူသားမျိုးမဟုတ်ဘူးလို့ကျုပ်ကမြင်တယ်ဆိုရင်ဘယ်နဲ့လဲမစ္စတာဒူဖရင်ဘယ်နဲ့မှမနေပါဘူးခမားအန်ဒီကဒီလိုပြန်ဖြေပါတယ်အခန်းထဲမှာခတ်အုပ်ရည်တံတွေကျိုးထိုးကျဲတဲ့ထွက်လာတယ်ဒါပေမဲ့ဂျူရီလူကြီးတွေအမြင်မှာတော့ဘာမှပိုထူးမသွားပါဘူးစက်တင်ဘာ10ရက်နေ့ညမှာခမားရဲ့တတိယအိတ်တနတ်ကိုတပါးတည်းယူလာခဲ့သလားမယူလာခဲ့ပါဘူးကျွန်တော်အစောကတည်းကပြောပြီးအိမ်ဟုတ်ပြီသားပဲခရိုင်ရှိနေကတယောတော်ပြုံးပါတယ်ခမားတနတ်ကိုမြစ်ထဲပြစ်ချခဲ့ပြီးပြီပဲတော်ဝင်မြစ်ထဲပြစ်ချခဲ့တာဟုတ်စားစက်တမ်ဘာ9ရက်နေ့လေခင်းမှာမှန်ပါတယ်ခမားလူတမ်းမှုမဖြစ်ခင်တရက်လို့မှာဆိုပါတော့မှန်ပါတယ်ခမားဒီလိုဆိုတော့ခမားအတွက်နေရာကျသွားတာပေါ့မဟုတ်ဘူးလားနေရာကျတယ်မကြဘူးဆိုတာထက်အမှန်တရားကိုပဲကျွန်တော်ပြောခဲ့တာပါလက်ဖတနင်မင်ချာရဲ့ထွက်ဆိုချက်ကိုခမားသိပြီးဖြစ်လိမ့်မယ်လို့ကြုံယုံတယ်။တနတ်လွတ်ပြစ်ခဲ့ပါတယ်လို့အန်တီထွက်ဆိုခဲ့တဲ့တော်ဝင်မြေချောင်းတစ်ချောင်းနဲ့ပေါ်လန်တရာတဝိုက်ရှာဖွေရေးဖွဲ့ကိုဦးဆောင်ခဲ့သူကမင်ချာဖြစ်ပါတယ်။ရဲတွေကဘာတနမ်းမှမတွေ့ခဲ့ပါဘူး။မှန်ပါတယ်ခမားကျွန်တော်သိပြီးသားပါ။ဒါဆိုရင်သူတို့၃ရက်တိတိရှာတာတောင်ဘာတနမ်းမှမတွေ့ခဲ့ဘူးလို့ရုံးတော်မှာထွက်ဆိုတာလဲခမားကြားခဲ့ရမှာပဲ။ဒီအချက်ကလည်းခမားအတွက်နေရာကျသွားပြန်တာပေါ့မဟုတ်ဘူးလား။နေရာကြတာမကြတာထက်ရဲတွေတနတ်ကိုရှာမတွေ့ခဲ့ဘူးဒါဟာအဖြစ်မှန်ပါပဲခမညာအန်ဒီကခက်အေးအေးပဲပြန်ပြောပါတယ်ဒါပေမဲ့ပွန်လန်တရာရှိတဲ့နေရာဟာရာမောက်ပင်လေအော်ရဲကိုတော်ဝင်မြင့်စည်းဝင်နေတဲ့နေရာနဲ့တိုက်ကပ်နေတယ်ဆိုတာကိုတော့ရှင်းနေကြီးကိုရောဂျူရီလူကြီးမင်းတွေကိုပါကျွန်တော်တင်ပြပါရစေအဲ့ဒီနေရာဟာရေစီးအရန်တန်ပါတယ်တနတ်ဟာရေစီးနဲ့မျောပါပြီးပင်လေအော်ရဲရောက်သွားတော့ပါပြီဒီတော့ခမားမိမနဲ့ဂလန်ကွန်တို့ရဲ့သွေးရလိမ့်လိမ့်အလောင်းတွေစီကနေရတဲ့ကြည်စံတွေဟာခမားရဲ့တနက်ပြောင်းကထွက်လာတာဟုတ်မဟုတ်တိုက်ဆိုင်ဆစ်ဆေးလို့မရတော့ဘူးပေါ့ဟုတ်ရဲ့လားမစ္စတာဒူဖရင့်မှန်ပါတယ်
ဒါလည်းနေရာကျပြန်တာပဲမဟုတ်လားသတင်းစာရီရဲ့အလိုအရအန်တီဟာဒီစကားကြားတဲ့အခါခံမဲမဲပြုံးလိုက်ပါတဲ့အမှုစစ်ဆေးတဲ့ရတတပတ်6ပတ်တာကာလမှာအန်တီဖော်ပြခဲ့တဲ့စိတ်ခံစားချက်အမူအရနှမ်းစေးလောက်ထဲကတစ်ခုပေါ့လေကျွန်တော်ဟာဒီအမှုမှာအပြစ်လုံးဝမရှိသူတယောက်ဖြစ်နေတယ်ဆိုတဲ့အချက်ရဲ့အခင်းဖြစ်တဲ့နေ့မတိုင်ခင်မှာပဲတနက်ကိုမြစ်ထဲပြစ်ချလိုက်တယ်လို့ထွက်ဆိုတာဟာမလိန်ညာပဲအမှန်တိုင်းပြောနေတယ်ဆိုတဲ့အချက်ရဲ့ကိုထည့်ထွက်ရင်တော့တနက်လုံးဝပြန်မတွေ့တော့တာဟာကျွန်တော်အတွက်ဘယ်နည်းနဲ့မှနေရာမကျနိုင်ပါဘူးရှိနေကြီးခမညာခရိုင်ရှိနေဟာအန်တီကိုနှစ်ရက်တိုင်တိုင်မပြတ်ထိုးနှက်ပါတယ်အန်တီတယောက်ကုမ္ပဏီသားဆိုင်ကနေပကံသုံးအဝတ်တွေဝယ်ခဲ့တယ်ဆိုတဲ့အယောင်စရိတ်ရဲ့ထွက်ဆိုချက်ကိုထပ်ခါတလဲလဲဖတ်ပြပါတယ်ဒီအဝတ်တွေဝယ်ခဲ့ကြောင်းလုံးဝမမှတ်မိဘူးလို့အန်တီကတောက်လျှောက်ငင်းတယ်ဒါပေမဲ့မဝယ်ခဲ့ကြောင်းလည်းအတိအကျမမှတ်မိဘူးလို့အန်တီကဝန်ခံတယ်1948ခုနှစ်ရဲ့အစောပိုင်းမှာအန်တီနဲ့လင်ဒါဒူဖရင်တို့ဟာပူရဲအသားအမကံဝယ်ခဲ့တယ်ဆိုတာမှန်ကန်ပါသလားဟုတ်ကဲ့မှန်ကန်ပါတယ်ဒါဖြစ်ရင်အခုလိုဖြစ်ပွားခဲ့တဲ့အတွက်အန်တီဒူဖရင်အနေနဲ့ဒေါ်လာ5000တိတိအကျိုးအမြတ်ရဲဆိုတာဒေါ်လာ5000တိတိအကျိုးအမြတ်ရမယ်ဆိုတာကိုရောမှန်ကန်ပါသလားဟုတ်ကဲ့မှန်ကန်ပါတယ်အန်တီအနေနဲ့လူသက်ဖို့ရည်ရွယ်ပြီးဂလန်းကွန်ရဲ့အိမ်ကိုသွားခဲ့တယ်ဆိုတာရောမှန်ကန်ပါသလားကွန်ရဲ့အိမ်ကိုရောက်တဲ့အခါအလောင်းပြိုင်လူသက်မှုကိုကျူးလွန်ခဲ့တယ်ဆိုတာရောမှတ်ကန်ပါသလားမဟုတ်ပါဘူးမမှတ်ကန်ပါဘူးဒါဖြစ်ရင်တခြားပါများဖြစ်နိုင်စရာရှိသေးတယ်လို့ခမည်းအနေနဲ့ထင်ပါသလဲပစ္စည်းလူရဲ့ချင်လို့ပြစ်မှုကျူးလွန်တဲ့အရေးအယံကိုလည်းလုံးဝမတွေ့ရဘူးလေကျွန်တော်ဘယ်လိုများသိနိုင်မှာလဲခမည်းအန်တီကတိတ်တိတ်ဆိတ်ဆိတ်ပဲပြောပါတယ်နင်းဝေတဲ့ဗုဒ္ဓဟူးနေ့မိုးလွဲတနားကြီးတတိမှာယူရီလူချင်းမင်းတွေဟာအခန်းတကားဖိတ်ပြီးအမှုကိုစင်ကြင်သုံးသပ်ပါတယ်မော်လယ်3နာရီခွဲမှာယူရီလူကြီးမင်း12ယောက်လုံးပြန်ရောက်လာပါတယ်အမှန်ကဒီထက်ပိုပြီးစောစောပြန်လာတဲ့နာဒါပေမဲ့ဗန်ဒလီစားတော်ဆက်မှာအစိုးရစီးရင်နဲ့ကြက်သားဟင်ညစာကောင်းကောင်းစားခွင့်တအောင်တမင်အချိန်ဆွဲနေတာလို့ဘီလီစီးကြီးကဆိုလေရဲ့တူတူပြောရရင်အန်တီကိုအပြစ်ရှိကြောင်းအမိန့်ချလိုက်ပါတယ်ဒီမဲ့ကိုလူအကယ်၍မိန်းပြည်နယ်မှာတည်တံပေးခွင့်သာရှိခဲ့တယ်ဆိုရင်နှွေဦးရဲ့ခရိုကက်စ်ဘန်လေးတွေနှင်းမုံတွေကြားကတိုးမထွက်လာခင်မှာပဲအန်တီတယောက်လေထဲမှာတို့လိုတွေ့လောင်ဖြစ်နေပါပြီ။သူမတက်ဘူးဆိုရင်တခြားပါများဖြစ်နိုင်သေးလေလို့ခရိုင်ရှိနေမိတော့ကကျွန်တော်ဘလို့များသိနိုင်မလဲဗျာလို့အန်တီကပြန်ဖြေခဲ့တယ်။ဒါပေမဲ့တကယ်တမ်းကျတော့တခြားဖြစ်နိုင်ခြေတွေကိုအန်တီကသိနေခဲ့တယ်။1955ရဲ့ညနေခင်းတစ်ခုမှာဒီကိစ္စကိုကြုံတိရရပါတယ်။ခေါင်းငိတ်နှုတ်ဆက်ယုံမေထုခေါ်ပြောအစင်ကနေအတော်တန်ရင်းတဲ့မိတ်ဆွေတွေဖြစ်လာဖို့ကျုံနဲ့အန်တီကြားမှာအချိန်9နှစ်ယူခဲ့ရတယ်ဗျာ။ဒါပေမဲ့1960တဝိုင်းမတိုင်ခင်အထိတော့အန်တီနဲ့စိတ်ချင်းတီးတဲ့မိတ်ဆွေစင်ရောက်ခဲ့တယ်လို့ကြုတ်တကားမှမထင်ခဲ့ဘူးဘူးပြီးတော့အန်တီနဲ့ဒီအနေထားတိရင်းနှီးကျွမ်းဝင်နှီးစပ်ခဲ့တာလေကြုတ်တယောက်ပဲရှိတယ်လို့တထစ်ချယုံကြည်ပါတယ်ကြုတ်တို့နှစ်ယောက်လုံးကနှစ်ကြီးသမားတွေဆိုတော့နောက်လျှောက်တဆောင်တည်းပဲဒါပေမဲ့သူ့အခန်းနဲ့ကြုတ်ခန်းကကော်ရီဒါတစ်ဝက်လောက်တော့ခြားတာပေါ့ကျွန်တော်ဘလို့ထင်တယ်လဲဟုတ်လားအန်တီကရှိပါတယ်သူ့အတံမှာတော့ပျော်စရာအရေးအယံတစ်စက်မှမပါပါဘူးအဲ့ဒီညကကံတွေတိတ်ဆိုးနေကြတာဖြစ်မှာပေါ့ဗျာအချိန်တိုလေးအတွင်းမှာစုပြုံကန်ဆိုးခဲ့ကြတာပေါ့လမ်းပေါ်မှာဖျက်ချောက်သွားတဲ့လူစိမ်းတယောက်ယောက်ဖြစ်ချင်းဖြစ်မယ်ကျွန်တော်အိမ်ပြန်သွားပြီးတော့မှအဲ့ဒီလမ်းပေါ်မှာပဲကားဖိန်ပေါက်သွားတဲ့လူတယောက်ယောက်ဖြစ်ချင်းဖြစ်မယ်ဖောက်ထွင်းသမားဒါမှမဟုတ်ခက်ကြောင်ကြောင်ကောင်တကောင်လည်းဖြစ်ချင်းဖြစ်မှာပေါ့ဗျာအဲ့ဒီလူကသူတို့နှစ်ယောက်လုံးကိုဝင်တက်သွားတာဒါပါပဲပြီးတော့ကျွန်တော်အခုဒီထဲကိုရောက်လာတယ်သူပြောတော့လဲရှင်းနေတာပါပဲအန်တီရဲ့ကြံရှိနေတဲ့ဘဝတက်တန်းအားလုံးကိုရှောရှန်အချင်းတောင်ကြီးထဲမှာကုံဆုံးစေဖို့အမိန့်ချလိုက်ပါတယ်ငါးနှစ်ကြာတဲ့အခါလို့ရမစီသေးပေမဲ့ခံဝန်နဲ့ထောင်ကထွက်ခွင့်ရဖို့ကြားနာပေးတဲ့အခွင့်အရေးတွေကိုအန်တီစရလာပါပြီအန်တီကစံပြအကျဉ်းသားတယောက်ဖြစ်နေပေမဲ့ခံဝန်နဲ့လှုပ်ပေးဖို့ကိုတော့မှန်မှန်ကြီးအငင်းခံရတယ်ခမည်းရဲ့ထောင်ဝန်မှတ်တမ်းမှာလူသက်မှုဆိုတဲ့စာလုံးပါနေရင်ရှောရှန်ကထွက်ခွာခွင့်ရဖို့ဆိုတာအေယာမကြောက်ဆောင်ကိုတိုက်စားနေတယ်မြည်ရလိုပဲအင်မတန်မှနှိမ့်ကွေးတယ်မဟုတ်လားဒီလိုကြားနာတဲ့ဘုတ်အဖွဲ့မှာအဖွဲ့ဝင်စုစုပေါင်း9ယောက်ပါတယ်ပြောရရင်တခြားပြည်နယ်ထောင်အများစုထက်2ယောက်ပိုတယ်ဆိုတဲ့သဘောဒီ9ယောက်လုံးရဲ့စိတ်နေစိတ်ထားကလည်းမာလိုက်တာမှကြောက်ဆောင်ကတောင်အဖခေါ်ရမယ်ငနေတွေခမည်းဒီငနေတွေကိုကပိုက်ထောင်ထဲသွားထည့်လို့မရဘူးဗျအပြောချူချူနဲ့ပတ်ချွဲနဲ့ချွဲလှုပ်လို့လည်းမရဘူးငိုပြလို့လည်းမရဘူးဘုတ်ဖွဲကမိစိမ့်မပြသေးသမျှပတ်စံနဲ့တင်းသွင်းလို့မရတယ်လို့ခမည်းလဲထောင်ကထွက်ခွင့်မရဘူးပြီးတော့အန်တီရဲ့ကိစ္စမှာက
တခြားဟာလေးတွေလည်းရှိနေသေးတယ်။နောက်ပိုင်းကျမှခင်ဗျားကိုပြောပြမယ်ဗျာ။အခုဖတ်ပြပေးခဲ့တာကတော့ဇာလင်းတင့်တီဟာဘာသာပြန်ရေးသားထားတဲ့ရှောရှန်ကမိမလားဆိုတဲ့စာအုပ်လေးရဲ့အပိုင်းတစ်ပဲဖြစ်ပါတယ်ရှင်။ကြံပိုင်းချက်များကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်လို့ Audiobox Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော်။ Audiobook လေးတွေနောက်ထောင်ရင်ဘဝမောတွေပြပြပြီးတာယာတဲ့အချိန်လေးပိုင်ဆိုင်ကြပါစေရှင်။